ဒီနေရာမှာမြတ်စွာဘုရားဟောလို့တဲ့အမိကောင်းဆိုတာဟာဘယ်ကိစ္စအတွက်ရည်ညွှန်းတာလဲဆိုမြတ်စွာဘုရားရဲ့ရည်ညွှန်းချက်ကိုသိဖို့လိုတယ်ပေါ့ဘယ်ကိစ္စမှမဆိုအမိကောင်းရှိဖို့လိုအပ်တယ်ဆိုတာတော့သိကြတယ်သို့တော့မြတ်စွာဘုရားကဘာအတွက်အမိကောင်းဆိုတာကိုဒီသုတ်တံမှာရည်ညွှန်းထုတ်ဖော်ထားတယ်လေလို့ဆိုရင်ဘုန်းကြီးတို့တွေဒီဘဝတည်းမကဘဝတန်တရားအတွက်ကိုယ့်အတွက်အရေးကြီးဆုံးလို့ဆိုရမယ့်ကိစ္စဘာလဲစဉ်းစားကြည့်ရအောင်နော်ကိုယ့်အတွက်အရေးကြီးဆုံးဆိုတဲ့ကိစ္စဘာလဲဒီကနေ့လူဝါရပြီးလူဖြစ်နေကြတယ်တို့အတွက်အရေးကြီးလို့ရမယ့်ကိစ္စဘယ်ဟာလဲဒီဘဝလည်းကောင်းဖို့တန်တရားလည်းကောင်းဖို့နောက်ဆုံးတန်တရားကိုဆင်းရဲကလွတ်မြောက်ဖို့လို့ဆိုတယ်အရေးကြီးတို့လို့ရမှာပါလေအဲ့ဒီမေးခွန်းကိုမေးပြီးတော့ကိုယ့်ကိုယ်ဖြေထုတ်ကြည့်ရတို့အတွက်အရေးကြီးကိစ္စကစီးပွားရေးလားဟောကောင်းပြီစီးပွားရေးလို့ပြောတဲ့ပုဂ္ဂိုလ်တွေတို့စီးပွားရေးအမိကောင်းရလို့စီးပွားပါစီးပွားရေးတွေတိုးတက်ပြီးအောင်မြင်ကြီးပွားပါတယ်တဲ့အဲ့ဒီလိုရှားပွေလို့ရထားတဲ့စိစိမ်ဥစ္စာတွေရဲ့အတိုင်းအတာဟာဘယ်နှစ်ခံစားရမှာလဲဘယ်နှစ်ဘဝခံစားရမှာလဲဆိုတာကိုစဉ်းစားကြည့်လိုက်စဉ်းစားကြည့်လိုက်လို့ရှင်စီးပွားရေးလောကမှာအောင်မြင်ကြီးပွားတယ်ဆိုတဲ့ပုဂ္ဂိုလ်တရားဘဝတစ်ခုအဆုံးမသတ်ခင်လေးမှသာသူခံစားလို့ရတယ်နောက်ဘဝရောက်သွားတဲ့အခါကျတော့ဒီပစ္စည်းဥစ္စာတွေသူအကုန်ထားခဲ့ရတယ်ဆိုတာအလုံးအသိပဲနော်ဘလောက်ပဲကြီးပွားတိုးတက်ပြီးတော့လာခဲ့စေကမူစီးပွားရေးဟာအရေးကြီးဆုံးလို့တွက်ချက်မယ်ဆိုလို့ရှိရင်အေးအဲ့ဒီစီးပွားရေးအရေးကြီးဆုံးဆိုလို့ရှိရင်စီးပွားရေးအောင်မြင်ပါပြီတဲ့စီစဉ်ဥစ္စာယရနာရွှေငွေတွေပေါများပါတယ်တဲ့ဘယ်နှစ်လဲလူရဲ့တက်တန်းအနှစ်တရာတဲ့ကြော်ဖို့အမှန်တမ်းခဲရနေပေါ့မသေးခင်အတော်အတွေးလေးမှသာဒီပစ္စည်းဥစ္စာတွေကကိုပိုင်နေတာဖြစ်တယ်ဒါတောင်တည်တည်ချာချာပိုင်တယ်လို့ပြောနိုင်လားလို့ဆိုမပြောနိုင်ဘူး